တမလွန်ဘဝကဆွေမျိုးများအရေးတဲ့မြန်မာစာပေမှာဘဝနဲ့ပတ်သက်ပြီးတော့နှစ်မျိုးခွဲခြားပြီးတော့ပြောလို့ရှိတယ်မျက်မှောက်ဘဝတဲ့တမလွန်ဘဝတဲ့ဘဝတစ်ခုရရှိလာတဲ့ပုဂ္ဂိုလ်လက်ရှိဘဝမှာအသက်ထင်ရှားရှိနေတဲ့အချိန်မှာဆိုရင်ဒါမျက်မှောက်ဘဝလို့ပြောတယ်ပါဠိစာပေကဒိဋ္ဌဓမ္မတဲ့ဒိဋ္ဌဓမ္မဆိုတာမျက်မှောက်ဘဝကိုရည်ညွှန်းပြောတာအခုလက်ရှိဘဝမှာသက်ရှိထင်ရှားရှိနေကြတဲ့ပုဂ္ဂိုလ်တွေကဒါမျက်မှောက်ဘဝမှာရှိနေကြတယ်လို့ဒီလိုပြောတယ်ဧကံကုံလို့မျက်မှောက်ဘဝတစ်ခုအဆုံးသတ်သွားပြီဆိုတဲ့အခါကျတော့တမလွန်ဘဝလို့ပြောတယ်တမလွန်ဘဝကိုပါဠိစာပေမှာတံပရာယတံပရာယဆိုတာဒီဘဝကနေပြီးတော့သွားရမယ့်ဘဝတစ်ခုကိုရည်ညွှန်းပြီးတော့တံပရာယလို့ဒီလိုသုံးတယ်ဒါကြောင့်မို့လို့မျက်မှောက်ဘဝမှာဖြစ်တဲ့အခြေအနေကတစ်ခုတမလွန်ဘဝမှာဖြစ်ရမယ့်အခြေအနေကတစ်ခုလို့အခြေအနေနှစ်ရပ်ကိုခွဲခြားပြီးတော့ဖော်ပြလေရှိတယ်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားတွေထဲမှာလည်းပဲမျက်မှောက်ဘဝမှာရရှိနိုင်တဲ့အကျိုးကိုဖြစ်ပေါ်စေတတ်တဲ့တရားတဲ့တမလွန်ဘဝမှာရရှိခံစားရမယ့်အကျိုးကိုဖြစ်ပေါ်စေတတ်တဲ့တရားလို့ဒီလိုနှမျိုးခွဲခြားပြီးဟောတာဒိဋ္ဌဓမ္မဟိတမျက်မှောက်ဘဝမှာအကျိုးဖြစ်ထွန်းစေတဲ့အကြောင်းတရားတံပရာယဟိတတမလွန်ဘဝမှာအကျိုးဖြစ်ထွန်းစေမဲ့အကြောင်းတရားလို့လောကလူတိုင်းလူတိုင်းဟာမျက်မှောက်ဘဝအတွက်သာအလုံးလုံးကြရတာမဟုတ်ဘူးတမလွန်ဘဝအတွက်ပါအလုံးလုံးကြရတယ်အတွေးခေါ်မရှိတဲ့တချို့လူသားများကတော့အေးတမလွန်ဘဝအရေးကိုစဉ်းစားလို့မရှိကြဘူးမြတ်မောဘုရားမှာချမ်းသာရင်ပြီးရောနောင်ဘုရားကိုသိတာမှမဟုတ်ဘဲနဲ့ဆိုပြီးတော့ကိုကိုကိုတောင်မယုံကြည်တဲ့သဘောပေါ့ကိုမသိဘူးဆိုလို့ဘယ်သူသိမှာတော့เนาะနောင်ဘုရားကိုသိတာမှမဟုတ်ဘူးလို့ထင်တဲ့ပုဂ္ဂိုလ်ကနောင်ဘုရားကိုမသိရင်ဘယ်သူသိမှာတော့လို့မေးကြည့်ပေါ့ကိုကြုံတွေ့ရမယ့်ကိစ္စကိုမသိလို့ဘယ်သူသိမလဲဘယ်သူမှသိမှာမဟုတ်ကိုသိမှာပဲဟုတ်ကဲ့လားအေးဒါကြောင့်မို့လို့မြတ်စွာဘုရားကဒိဋ္ဌိဓမ္မေသယောအထောယောသတ်ထောတံပရာဟိကောအထာဝိတမယာဓီရာပဏိတောတိပါဝစတိဆိုတဲ့ဒေသနာတော်လေးရှိတယ်ဒိဋ္ဌိဓမ္မေသယောအထောမြတ်မောဘုရားမှာရရှိရမယ့်အကျိုးယောသတ်ထောတံပရာဟိကောတမလွန်ဘုရားမှာရရှိရမယ့်အကျိုးအဲ့ဒီအကျိုးနှမျိုးတည်းမှာအထာဘိတမယာဓီရောအဲ့ဒီအကျိုးနှမျိုးလုံးကိုရအောင်လုပ်နိုင်တဲ့ပညာရှိကိုမှတကယ်ပညာရှိလို့ခေါ်ပါတယ်ဆိုလိုတာကဒီဘဝကောင်းစားရေးနောက်ဘဝကောင်းစားရေးလို့စဉ်းစားထားရဒီဘဝကောင်းစားရေးတသက်ကိုသာလုပ်ပြီးတော့နောက်ဘဝကောင်းစားရေးအတွက်မလုပ်ဘူးဆိုတဲ့ပုဂ္ဂိုလ်တဟာပညာရှိမဟုတ်ဘူးအမြော်အမြင်ရှိရမရောက်ဘူးဆိုလိုတာကဒီကနေ့စားရရင်ပြီးရောနှစ်ဖန်အတွက်မစင်စားဘူးဆိုတဲ့လူမျိုးပေါ့နော်အေးနှစ်ဖန်ငါကြတော့ဒုက္ခမရောက်ဘူးလားကဲစင်စားကြည့်ကြရအောင်ပုံမြင်တဲ့ကလိုပဲဒီကနေ့အရေးတစ်ခုကစင်စားမယ်နှစ်ဖန်အရေးမတွေးဘူးဆိုတာငယ်စဉ်တောင်ကြီးကလေးငယ်လေးတွေကိုမှတ်လောက်သားလောက်အောင်သင်ထားတဲ့ပုံမြင်ဝတ္ထုကလေးတွေရှိတယ်ပေါ့အဲ့ဒီမှာပွဲစိတ်ကလေးတွေခြာကလေးတွေလူတွေရဲ့မျက်စိထဲမှာလူတွေရဲ့အနီးနားမှာအလွန်ထင်ထင်ရှားရှားတွေ့ကြရတယ်ဒီပွဲစိတ်ကလေးတွေကအလွန်အလုံးလုံးတဲ့အကောင်ကလေးတွေနားနေတယ်မရှိဘူးနော်အေးသူတို့အတိုက်အအုံထဲမှာအစာတွေဖြစ်တင်းပြီးတော့အမြဲတမ်းအစာရှာရှာပြီးရင်အစာကိုသုံးပြီးသိမ့်စီဖြစ်တင်းပြီးတော့အဲ့လိုနေကြတယ်
နေရောညာရောပွဲစိတ်ဟာအိတ်တယ်လို့သိမ့်မရှိဘူးအလုပ်လုပ်တယ်ဒါကြောင့်မို့အင်္ဂလိပ်ဖတ်စာတွေထဲမှာ very busy ဆိုတဲ့အလုပ်လုပ်တဲ့အကောင်လေးတနေ့တာတနေ့စားတယ်လို့မဟုတ်ဘူးအစာအာဟာရရိတ်ခါတွေကိုစုဆောင်းထားတယ်မိုးရာသီမိုးတွေရွာတဲ့အခါမှာအစာဒုက္ခမရောက်ရအောင်ကြွတင်ပြီးတော့ပြင်ဆင်ထားကြပွဲစိတ်တွေ အဲ့နှံကောင်ဆိုတဲ့အကောင်ကတော့အဲ့လိုပြင်ဆင်ထားခြင်းမရှိဘူးကနေ့ကနေ့စားစားစရာတွေသူ့ဖို့မကုန်တော့ဘူးလို့ဒီလိုထင်မိုးရီရီမိုးရီရွာလို့ရေရီလွှမ်းသွားတဲ့အခါနှံကောင်ကြီးဟာစားစရာမရှိတော့စားစရာမရှိတော့သေဆုံးကဘာဖြစ်လဲသူကနက်ဖန်အေးမတွေးဘူးဒီကနေ့အေးပဲတွေးတယ်တဲ့ ဘဝဆိုင်လေးတွေကဒီကနေ့အရေးတွေမကဘူးနက်ဖန်အရေးပါတွေးတယ်ဒီကနေ့လဲဝါအောင်စားမယ်နက်ဖန်အတွက်လည်းပဲရှိစေရမယ်အဲ့ဒီသဘောပဲမြတ်စွာဘုရားကဒိဋ္ဌတံမေစယောအထုံမြတ်မောဘုရားမှာရရှိရမယ်အကျိုးယောစထောသံ္မာရာယီကိုတမလွန်ဘုရားမှာရရှိနိုင်တဲ့အကျိုးအထဝိတမေယာဓီရော ပညာရှိပုဂ္ဂိုလ်ဆိုတာအဲ့ဒီအကျိုးနှမျိုးလုံးကိုရအောင်ကြိုးစားရမယ်အဲ့ဒါလို့အကျိုးနှမျိုးကိုရအောင်ကြိုးစားနိုင်တဲ့ပုဂ္ဂိုလ်မှာတကယ်ပန္တိတာပန္တိတာပညာရှိတဲ့ပုဂ္ဂိုလ်လို့ဘယ်လိုတမ်းဖတ်ရမှာအဲ့တော့ဘုန်းကြီးတို့တွေဟာမြတ်မောဘုရားအကျိုးအတွက်လဲအလုံးလုံးကြရမယ်တမလွန်ဘုရားအကျိုးအတွက်လဲပဲပြင်ဆင်ထားကြရမယ်လို့ဒီလိုပြောတာ လူတိုင်းလူတိုင်းလူလိုပဲကိုမိသားစုတွေမိသားစုဆိုလို့ရှိရင်တော့ဘိုးဘွားကစားမယ်ဆိုရင်လူတိုင်းလူတိုင်းမှာတမလွန်ဘဝရောက်သွားကြတဲ့ဆွေတွေမျိုးတွေမရှိဘူးလားရှိတယ်ဒီဘဝမှာအတူနေရတဲ့ဆွေတွေမျိုးတွေရှိတယ်လို့ပဲဒီဘဝကဆုံးခွာသွားလို့တမလွန်ဘဝရောက်သွားကြတဲ့ဆွေတွေမျိုးတွေလည်းရှိနေကြတယ် မိသားစုတစ်ခုတည်းမဲ့ကြည့်ဘုန်းကြီးတို့မိသားစုမှာညီကောင်မောင်တို့မှာ12ယောက်ရှိတယ်12ယောက်ထဲကမျက်မှောက်ဘဝမှာရှိတာ4ယောက်ပဲရှိတော့အဲ့တော့ဇန်နေပုဂ္ဂိုလ်6ယောက်ကတမလွန်ဘဝရောက်သွားကြပြီအဲ့ဒီတမလွန်ဘဝရောက်သွားတဲ့ဆွေမျိုးတွေရဲ့အရေးကိုဘယ်လိုစဉ်းစားမလဲ လူတိုင်းလူတိုင်းဟာတမလွန်ဘဝရောက်သွားတဲ့ဆွေမျိုးတွေရဲ့အရေးကိုစဉ်းစားကြရတယ်စဉ်းစားပုံစဉ်းစားနည်းကြတော့မတူကြဘူးတရားနဲ့တရားမိမိတို့ရဲ့ဓလေ့ထုံတန်းစင်လာအားလျော်စွာဆောင်ရွက်လုပ်ကြရတာရှိတယ်ဘုရားဗုဒ္ဓမြတ်မာလူမျိုးတွေကတော့တမလွန်ဘဝရောက်သွားတဲ့ဆွေမျိုးတွေအတွက်ကုသိုလ်ကောင်းမှုတွေလုပ်ပေးပြီးတော့ လာလေတော့နှစ်လေတော့ဒီလိုလုပ်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ဆွေမျိုးတွေကိုအမတ်တရားအနေနဲ့ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ပေးကအမြတ်တမ်းပေးဝေလေးရှိတယ်ဟုတ်လားအမြတ်တမ်းပေးဝေကြတယ်ဒါကအစဉ်လာတစ်ခုပေါ့ဘုရားဗုဒ္ဓဘာသာပင်ဖြစ်လင့်ကစားမိမိတို့ရိုးရာအစဉ်လာရ ဆွေမျိုးတွေနဲ့တမလွန်ဘဝကဆွေမျိုးများအရေးကိုကုညီဆောင်ရွက်ပေးနေတဲ့အလေးအထားတွေဟာနိုင်ငံတိုင်းနိုင်ငံတိုင်းမှာလိုပဲဘာသာတိုင်းဘာသာတိုင်းမှာလိုပဲလူမျိုးတိုင်းလူမျိုးတိုင်းမှာလိုပဲရှိကြတယ်တမလွန်ဘဝကဆွေမျိုးတွေအရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်ကြတယ်တချို့နိုင်ငံများတိုင်းပြည်များမှာအနောက်တိုင်းကလူတွေဆွေမျိုးတွေကယ်လွန်နေစာရောက်သွားတဲ့ နှစ်ပတ်လေအခါသမယမှာသူတို့တင်ကြိုင်းကလေးတွေပါလေးတွေချကြတယ်ပေါ့ဒါလည်းပဲတမလွန်ဘွားကဆွေမျိုးတွေရဲ့အရေးကိုစဉ်းစားပေးတာပဲပေါ့ပန်းချင်းကလေးတွေချပြီးတော့ဆွေမျိုးတွေကိုအမှတ်ရကြောင်းအမှတ်ရကြောင်းပြတာကြတယ်သို့တော့ပန်းချင်းကလေးချပြီးတော့ပန်းချင်းကလေးချပြီးဆွေမျိုးတွေကိုအမှတ်ရကြောင်းပြတာဟာ
တမလုံးဘွားကဆွေမျိုးတွေအတွက်အကျိုးရှိနိုင်သလားအထောက်အကူဘာများဖြစ်တယ်လဲဒီဘွားပုဂ္ဂိုလ်တွေကတော့တမလုံးဘွားဆွေမျိုးသားချင်းတွေကိုအမှတ်ရလို့ပန်းချင်းကလေးသွားချရလို့ရှင်တော့အလွမ်းပြေမှာပေါ့ဒါပဲရှိမှာဟုတ်ကဲ့လားဒီဘွားနေတဲ့ပုဂ္ဂိုလ်တွေကတော့အလွမ်းပြေကလေးသွားလို့ကြတာပေါ့မိဘတွေဆိုလို့ရှင်မိဘခေါင်းချသွားတဲ့နေရာသွားလို့ ပန်းချင်းကလေးချလို့ထုံတန်းစင်လာရရှ िख ိုးဦးချမျက်ရည်ကလေးကြကြပြီးတော့တမလွန်ဘွားကဆွေမျိုးအရင်းကိုမျက်ရည်ကလေးနဲ့စဉ်းစားတဲ့လူမျိုးတွေလည်းရှိတာပဲအဲ့ဒီမျက်ရည်တစ်ဆက်တစ်ဆက်ကြတဲ့မျက်ရည်ကလေးတွေကတမလွန်ဘွားရောက်သွားတဲ့တမလွန်ဘွားကဆွေမျိုးအတွက်အကျိုးရှိသလားစဉ်းစားကြရမှာပြောတာเนาะတမလွန်ဘွားဆွေမျိုးတွေရဲ့အရေးကိုစဉ်းစားပေးရ အဲ့ဒီလိုလှုပ်တာအကျိုးရှိသလားအေးတချို့ကပုပ်အကွာလဲတမလွန်ဘဝဆွေမျိုးသားချင်းတွေကိုရည်စူးပြီးတော့စီမီတွေပန်းတွေထွန်းပန်းတွေလှူဒန်းစီမီတွေထွန်းလို့ဘာလုပ်လဲဆူတောင်းကြတယ်ကောင်းရသူကတိရောက်ပါစေတမလွန်ဘဝမှာပျော်ရွှင်ချမ်းမြေ့ပါစေလို့ဆူတောင်းကြအဲ့ဒီလိုဆူတောင်းနာကရောအကျိုးဖြစ်ထွန်းမှုရှိရလားစဉ်းစားတဲ့နဲ့ စဉ်းစားမယ်အချက်တွေကိုပြောတာနော်ဘုန်းကြီးတို့1989ခုနှစ်ကဂျပန်နိုင်ငံရောက်သွားဂျပန်နိုင်ငံမှာအိုဆာကာဆိုတဲ့မြို့နာမှာကိုရဆန်ဆိုတဲ့တောင်ပေါ်မြို့တစ်မြို့ရှိအဲ့ဒီကိုရဆန်မြို့ကကိုရဆန်ဆိုတဲ့တောင်ပေါ်မှာဂျပန်ဘုန်းကြီးကျောင်းတွေအများကြီးရှိ အဲ့ဒီကိုရဆန်မြို့မှာအကြီးဆုံးအကျယ်ဝန်းဆုံးကတော့ဘာလို့ဆိုသင်္ချိုင်းကြီးပဲအဲ့သင်္ချိုင်းကြီးလည်းရှောက်ပြီးတော့ကြည့်မယ်ဆိုလို့ရှင်မဆုံးနိုင်တမောလွန်ဘဝကပုဂ္ဂိုလ်ရဲ့အရေးအတွက်ဆောင်ရွက်ထားကြတာမဆုံးနိုင်အောင်ပတ်စံတတ်နိုင်ရင်တတ်နိုင်သလားဘယ်လိုရည်ရွယ်ချက်နဲ့လုပ်တယ်ဆိုတာတော့အကုန်မသိနိုင်ဘူးပေါ့သို့တော့ တမလွန်ဘဝသွားတဲ့ဆွေမျိုးတွေရဲ့အရေးဝိုင်းပြီးတော့စဉ်းစားပေးထားကြတာကြည့်တော့တချို့ကကလေးငယ်ကလေးတွေဆုံးသွားတာထမရဲ့ကလေးကစားစရာအယုတ်ကလေးတွေချပေးတာအဲတချို့ကြတော့ကလေးမဟုတ်ပေမဲ့လက်ကလေးတွေမြောက်ကလေးတွေထည့်ပေးတယ်ပြင်းနေမှာဆိုလို့ထမရဲ့လက်ယုတ်ကလေးတွေမြောက်ယုတ်ကလေးတွေအတင်းကြိုင်းပေးမှာချပေးတယ် တချို့ကြတော့ခွေးယုတ်ကလေးတွေချပေးထားတာလည်းရှိတယ်။တဲ့လို့မိမိစိတ်ကူးတဲ့အန်နီဘာဆရီ လို့ခေါ်တယ်။ကွယ်လွန်အနိစ္စရောက်တဲ့နှစ်ပတ်လည်ရောက်တိုင်းရောက်တိုင်းအားလုံးလည်းအသင်းကြီးသွားပြီးတော့ဂျပန်ဘုန်းကြီးတွေဖိတ် ဖိတ်ပြီးတော့ဂျပန်ဘုန်းကြီးတွေကနေရွတ်ဖတ်တရဲဆယ်ပြီးတော့ပေးပုံတော်လေးခောက်ပြီးရွတ်ဒါလူတိုင်းလူတိုင်းဒီလိုလုပ်နေကြတာပုံတော်လေးခောက်ပြီးတော့ရွတ်ဖတ်ပေးအဲ့ဒီမှာဘုန်းကြီးတို့သုံးရက်လောက်နေတယ်တီတကူဆရာတော်ဘုရားကြီးနဲ့အတူပေါ့အဲတနေ့တော့စကားဆက်မိရင်အဲရွတ်ဖတ်ပေးတဲ့ဘုန်းကြီးနဲ့စကားဆက်မိရာကပြောတယ် နေပါဦးတမလွန်ဘုရားပြောင်းသွားတဲ့ပုဂ္ဂိုလ်တမလွန်ကပုဂ္ဂိုလ်အတွက်အခုလိုရွတ်ဖတ်ပြီးတော့ပေးတာဘာအတွက်လဲဘယ်လိုအဓိပ္ပာယ်နဲ့ရွတ်ဖတ်ပေးတာလဲဆိုသူကပြောတယ်တမလွန်ဘုရားမှာသေသွားတဲ့ပုဂ္ဂိုလ်ရဲ့ spirit ဝိညာဉ်ကလေးတွေပေါ့ spirit သေသွားတဲ့ပုဂ္ဂိုလ်ရဲ့ဝိညာဉ်ကလေးဟာနောင်ဘဝကူးဖို့ရအတွက် လမ်းရှာနေတာကောင်းတဲ့လမ်းတွေ့အောင်လို့ဆိုပြီးတော့ဆူတောင်းပတ္ထနာပြုတ်ပေးတာတဲ့ရွတ်ဖတ်ပြီးတော့ပေးတယ်အနုဘုဆိုဝိညာဉ်လေးကလမ်းပြောင်းတယ်လမ်းပြောင်းနေလို့ရှိရင်သူကောင်းရံပေါ်ရံမရောက်နိုင်ဘူးဘာမျက်စိလဲနေဒီနားတယ်မဲ့သူတဝဲလဲလဲဖြစ်တယ်အဲ့ဒီလိုလမ်းကြောင်းတွေ့သွားအောင်ကောင်းတဲ့ဘဝရောက်သွားအောင်ရွတ်ဖတ်ပေးတာပါတဲ့ အော်အဲ့လိုလားဒီလိုဆိုလို့ရှိရင်ဒီလိုရွတ်ဖတ်ပေးလိုက်လို့
Winyan lady, Benakumia, Kaya Dugati, Yawdware, Lu, so that Madame Yashi Lanusa. Ah, Eluromadiva, would it? Huh? Eluromadiu, Tonsa move, you be dava. Elupsi, I will drink a yarnipo. Ero era solution. A Joshi Lucina, Yan Lota, Lu, so that Biolumia. Joshi Machine, but who are my now? Don't know why Yawdware Bogwala Penny Malamadu. Though Joshi Lucina saying, Tamalon Boga, Samuel Dajani, a year who sends our people at the Mupo. Netherland Nanga Yawdo Nadan Sremu Leni Nama. Doji the coup, Chalitan at the Jane, where my Totan Yi the Kushi. For Totan, so we met Josie Amago. ตันตันเปียนๆป้างวิญญีโดเลิกท่าไอ้เท่มาทุรุชาๆบาด้วยตรงซอตุ๊ดตันอวินวานามาติปิญญีเนี่ยติไก้ญีเนี่ยบาเนี่ยอุบตู่ตรงซอโลษิญสัมเปญพายาฉะท่าราเนี่ยตู่ติไก้ญีเนี่ยอปอมะแตเพเนี่ยออกกูแลปยาพี่รอก้าถั่วเนาะสัมเปญพายาฉะท่าได้ปုံซะ ไอ้ติปิญญีတွေကိုသူတို့ဘယ်လိုခေါ်တော့လို့မေးတော့ဝီပင်ထရီတဲ့ငိုးနေတော့ติปิญญีများလို့သူတို့ခေါ်တယ်အဲ့ဒီတော့တုတ်တန်မှာငိုးနေတော့ติปิญญีများရဲ့အောက်မှာတောယုံကလေးတွေခိုအောင်ပြီးတော့နေကြတုတ်တန်နဲ့လက်လက်ပြီးတော့ကြီးလိုက်တဲ့အခါမှာခဏကပန်းချင်းကလေးတွေချထားတာရှိတယ်အယုတ်ကလေးတွေချထားတာရှိတယ် นำแม่เลี้ยงยีถ่าราชื่อเดเป็นนี่เบยยะกะบดุกวนอเนสายောက်ตัวที่สราเลี้ยงยีถ่าเดมัดตันเลี้ยงเจ้าสาเลี้ยงเจ้าปยาเลี้ยงกัดถ่าอ๋อตําลนบวชกะสุญญูมะเยอะเยโกติโลส่องยัดถ่าจะเดไอ้ส่องยัดหมู่ฤาดีบวชณีเดปกโกด้วยอลวนเพียงเลี้ยงเดเพชกองเพชเลยเมนาบวชด้วยอโจชิมิชิ Chinese tradition. They are Muda, Quello Nesa Yodare Kajan. Sit on a lonely man. We say good duty. We show be like, Padred, now what don't move dread, no? To the demon, what Padora of Armu, these show like the Haleve, Piapit, what I would do lay at. Lama like Kendore, Savetti, Paddy, don't do book. A whoopos avos of Vido, a woody Sari, let be so on tear, Vido, need and you be like Jar. To the Nyajaro, oh. ตั้วตันซ้องนี่ด้วยบ่าลูกตุบายาจาริก็พอพี่แล้วก้าวหน้าฤอยู่ไล่จ้ะพอหลุดတော့ต้งลงไปจ่ายจ้ะชี้ก็ส่วนปู่พี่แล้วโหเล่นผิดเตะนาวว่ามาเด้ณีบ่ถ่ายบ่ด้วยซี้บ่ยินณีย่อแท้ไปไล่เด้อะမျိုးสงเว้ยดาริก็တော့ตั้วตันตะคู่ တင်ကြိုင်တစ်ခုကိုလေးလာကြည့်မယ်ဆိုလို့ရှိရင်လူသားမျိုးຫນွယ်တွေဟာအမျိုးမျိုးစိတ်ကူးကြံစပြီးတော့တမလွန်ဘွားကဆွေမျိုးတွေရဲ့အရေးကိုဆောင်ရွက်နေကြတာဒီကနေ့ထိပဲဒီကနေ့ထိဆောင်ရွက်နေကြတယ်အဲ့ဒီဆောင်ရွက်သမားတွေဟာတကယ်ကိုအကျိုးရှိပါလားလို့စဉ်းစားတဲ့နေသို့တော့မစဉ်းစားဘဲနဲ့ဆောင်ရွက်နေတာဒီအများကြီးပဲလောကကြီးမှာ တကယ်အကျိုးရှိမရှိမသိဘဲနဲ့လုံနေကြတာတွေမများဘူးလားများတယ်မှန်းစပြီးတော့လုံနေတယ်ဒီလိုလုံတာဘာအကျိုးရှိတုံးဆိုတာစဉ်းစားတဲ့နာပေါ့အခုမြန်မာပြည်မှာလုံနေတာလေးတွေရှိသေးတယ်တေးတဲ့လူကတေးသွားပြီဘာလုံနေမွေးနေ့တွေလုံနော် သေးသွားတဲ့ပုဂ္ဂိုလ်အသက်တရာပြည့်မွေးနေဆိုတော့သေးတဲ့ပုဂ္ဂိုလ်ကအသက်တရာရှိပါအောင်မလားဒုတိယဟာသေသွားပြီဆိုတော့
ခုနှစ်ဆယ်ရှစ်ဆယ်လောက်ကတည်သွားပြီသူရဲ့မွေးနေ့အနှစ်တရာပြည့်ဆိုပြီးတော့နောက်အနှစ်နှစ်ဆယ်လောက်ကြာတော့လောက်တယ်တခါတရံကြတော့ဒီလူကရှိသေးလို့လားတကယ်အသက်ရှင်နေတာလားဆိုတော့မဟုတ်ဘူးတည်တာဖြင့်ကြာပြီအရိုးတော်ဆွေးသွားပြီသို့တော့မွေးနေ့ဆိုပြီးတော့လောက်မွေးနေ့လောက်ပြီးကုသိုလ်ကောင်းမှုလုပ်ရင်တော့ကုသိုလ်တော့ရတာပေါ့ကုသိုလ်ရပါတယ် အမတ်တရားလည်းဖြစ်တော့ဖြစ်တာပေါ့သို့တော့အဲ့ဒီလူကအသက်တရားဟုတ်ပါမလားသူသေးတာကရှစ်ဆယ်လောက်ကသေသွားတယ်ဆိုသူဘယ်လိုလုပ်ပြီးအသက်တရားပြည့်မလို့မပြည့်ဘူးပေါ့အေးနိုင်ငံရချားမှာဗမာပြည်မှာတော့သိမ့်မတွေ့ရပါဘူးကျောင်းသားစည်းတွေကြီးလို့ထမားရဲ့နိုင်ငံရချားမှာဆိုတော့စင်ကာပူလို့မလေးရှားလို့ရောက်တဲ့အခါမှာ သတင်းစာကြီးတွေကြီးလိုက်လို့ရှင်လွမ်းပြထားတဲ့သတင်းတွေအများကြီးပဲဓာတ်ပုံအကြီးကြီးတွေပမာပြည်မှာလည်းတစ်ခါတစ်ခါတော့တွေ့ပါတယ်ခိုမှာကျတော့ပူများတယ်ဘယ်နှစ်ပြည့်သွားပြီမေးလို့မရသေးဘူးဆိုတဲ့အလွမ်းစာတွေအလွမ်းကြပြားတွေနဲ့ဓာတ်ပုံကြီးတွေနဲ့ဖော်ပြနေတာရှိတယ်တွေ့ဘူးကြပါလိမ့်မယ် အလွမ်းကြပြားတွေစာစီပြီးတော့လွမ်းပြထားကြတယ်မလွမ်းသင့်ဘူးလားဆိုတော့လွမ်းတော့လွမ်းသင့်တာပေါ့ဒါပေမဲ့လို့လွမ်းပြလိုက်လို့ရတဲ့အကျိုးတရားကကိုယ့်အတွက်ဖြည့်သိမ့်စရာလေးတခုတော့ဖြစ်ကောင်းဖြစ်မယ်တမလွန်ဘဝကဆွေမျိုးတွေအတွက်ဘာဖြစ်မလဲဘာမှဖြစ်ကိုကသာလွမ်းသူကလွမ်းညင်မှာလွမ်းဟုတ်ကဲ့လား ကိုယ်ကသာလွမ်းပြီသူကလွမ်းညင်မှာလွမ်းမယ်ဆိုတာတကယ်ပဲကြားဘူးကြပါလိမ့်မယ်ဘယင်ကြီးတစ်ပါးကသူ့ရဲ့မိဖုရားအမတန်ချောမောလှပါတယ်မိဖုရားငငယ်ရွယ်ရွယ်သိဆုံးသွားတဲ့အခါကျတော့ဒီရုပ်အလောင်းကိုမစွန့်ပြည့်ရဲ့လို့မပုတ်မသွောင်းအောင်လုပ်ပြီးတော့မှန်ကောင်းနဲ့ထည့်ပြီးတော့ထမင်းမစားနိုင်မသောနိုင်မအိပ်နိုင် အဲ့ဒီအလောင်းနာမှာပဲထိုင်ပြီးတော့ဘုရင်ကြီးဟာတန်ကုန်ကိုတယိုယိုလောက်တယ်ဘုရားကမှနားချလို့မရဘူးတည်သွားတဲ့ပုဂ္ဂိုလ်ဆိုတာပြန်ခေါ်လို့လည်းရတာမဟုတ်ဘူးနားချလို့မရဘူးနောက်ဆုံးကျတော့ပညာရှိအမတ်တွေကဥယျာဉ်ထဲမှာရောက်နေတဲ့ပညာရှိယသိကြီးတစ်ပါးကိုတွေ့တော့အဲ့ဒီယသိကြီးကိုပင့်ပြီးတော့နားချခိုင်းရ ရသေးကြီးကပြောတယ်တဲ့ရှင်မင်းကြီးဘယ်သူ့ကိုလွမ်းနေတာတော့ဒီမိဖုရားလေးကိုလွမ်းနေတယ်အဲ့ဒီမိဖုရားလေးပဲရောက်နေတယ်ဆိုတာသိလားမသိဘူးရှင်မင်းကြီးသိရင်ပြောစမ်းမှာသိတယ်ငါမင်းမိဖုရားလေးဥယျာဉ်ထဲမှာရောက်နေတယ်လူတော့မဟုတ်ဘူးနောက်ချီပို့တော့လူဘဝတုန်းကလည်းအလှပြင်းနေတာနဲ့အချိန်ကုန်တယ်သေတော့နောက်ချီပို့လို့ဖြစ်တယ် ဘုရင်ကြီးကသာလွမ်းနေတယ်ဟိုကနောက်ချီပိုးတို့ဘဝမှာနောက်ချီပိုးတို့ဘူကြီးနဲ့ဟိုမှာနောက်ချီပိုးတို့ဘူကြီးရဲ့ရှေ့ကသွားလူကနောက်ကလိုက်နောက်ဘဝမှာအတွဲနဲ့သူကဖြစ်နေဒီကကိုရောမြတ်ကအလောင်းကိုမစွန့်နိုင်ဘူးတန်ကုန်ကိုတို့ယူလို့ရသေးကြီးပြောစကားကိုမယုံအေးမယုံလို့ရှင်သူကိုယ်တိုင်ပြောရင်ရောယုံမလားလို့ဆိုယုံပဲဒါဖြင့်သွားမယ်ဥယျာဉ် ရောက်တဲ့အခါကျတော့နောက်ချီပိုးတို့ကောင်တွေ့နေမသူတော့လို့အတိတ်ဘဝပြောတော့နောက်ချီပိုးတို့ကပြောတယ်သူဟာဥပရိဆိုတဲ့မိဖုရားပါတယ်သေသွားပြီးတော့နောက်ချီပိုးတို့ဘဝရောက်နေတယ်ဟုတ်တယ်ဒါဖြင့်ဒီဘုရင်ကြီးကိုချစ်သလားလို့မေးတဲ့အခါကျတော့ဘုရုံးကတော့ချစ်မှာပေါ့အခုတော့သူ့တတိမရပါဘူးလို့ပြောတယ်ဒါဖြင့် သူကတတိမရပါဘူးဆိုတော်သေးတယ်။ဘာပြောတော့ဘုရင်ကြီးရဲ့လက်ချောင်းသွေးနဲ့တဲ့အခုသူနောက်ချီးပိုးတို့အဖိုးရဲ့ခြေထောက်ကိုဆေးပေးခြင်းနဲ့တဲ့။အဲ့ဒီကြတော့ဘုရင်ကြီးစိတ်နာသွားတယ်။ချက်ချင်းပဲဟုတ်လား။မှန်ကောင်းတဲ့အလောင်းထုတ်ပြီးတော့မိသချူပြစ်လိုက်တယ်။ရေမိုးချိုးပျော်ပျော်ပါးပါးနေနိုင်တဲ့ဘဝရောက်သွား။ဒါတကယ်ဖြစ်ပြခဲ့တဲ့ဇာလန်တစ်ခုအနေနဲ့ ခေါ်ပြထားတာရှိပါ
ไอ้โลกะนี้มาหนูတွေကဘယ်လိုလွမ်းနေနေတမလွန်ဘဝကဆွေမျိုးတွေကကိုယ်လွမ်းနေမှာလွမ်းမှာဒါကတော့သိချာသို့တော့လွမ်းနေဖြစ်စေမလွမ်းနေဖြစ်စေတမလွန်ဘဝကဆွေမျိုးသားချင်းတွေအတွက်ကောင်းအောင်သူတို့ရဲ့အရေးကိုစဉ်းစားပြီးတော့တမလွန်ဘဝကဆွေမျိုးများအရေးကိုတော့အလေးနဲ့ထားပြီးတော့စဉ်းစားတဲ့နေတဲ့ အကျိုးရှိတဲ့အလုပ်တစ်ခုလုပ်ပေးရမယ်လို့ဆိုတယ်အကျိုးရှိတဲ့အလုပ်တစ်ခုဆိုတဲ့နေရာမှာမြတ်စွာဘုရားဟောထားတာတမလွန်ဘဝကဆွေမျိုးများအရေးနဲ့ပတ်သက်ပြီးတော့ခုတ်တက်ကပါထပါဠိတော်မှာတိရောကုတ္တသုတ်ဆိုတာရှိတယ်တိရောကုတ္တရဲ့အဓိပ္ပာယ်ကနာယံရဲ့ဟိုဘက်မှာလို့ဒီလိုအဓိပ္ပာယ်ရ အိမ်ဒီမှာနာယံရှိတယ်မဟုတ်လားနာယံအပြင်ဘက်မှာလို့ဒီလိုပြောတာလူတွေကနေတာအိမ်ထဲမှာနေတာလေနာယံရဲ့အတွင်းမှာနေကြတယ်အိမ်နာယံရဲ့အတွင်းမှာအေးတမလွန်ဘဝကဆွေမျိုးတွေကတော့ဟိုဘက်ရောက်သွားပြီနာယံဟိုဘက်ကလူဖြစ်သွားပြီအဲသူတို့အရေးကိုဘယ်လိုစဉ်းစားရမလဲမြတ်စွာဘုရားပြောတယ်ဆွေမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့ ငိုယူပြီးတော့မျက်ရည်ကျနေလို့လွမ်းပြနေလို့သူတို့အတွက်ဘာမှအကျိုးမရှိဘူးတဲ့။ဘာမှအကျိုးမရှိဘူး။သူတို့ရဲ့ဘုံဘဝမှာစွာစုဆွေမျိုးသားချင်းတယောက်ဟာပြိတ္တာဖြစ်သွား။အဲ့ဒီပြိတ္တာဘဝမှာစီးပွားရေးလုပ်ငန်းစာဘာမှမရှိဘူး။ဆိုင်ဖွင့်ပြီးတော့ဈေးအောင်လုပ်လည်းမရဘူး။ကျွဲနွားမွေးပြီးတော့မွေးပြီးလုပ်လို့လည်းမရဘူး။ ညီခွက်တွေရှာပြီးတော့လဲရလုံငန်းလုံးလို့လည်းမရဘူးတဲ့။ကံပေးသမ्या နဲ့အသက်ရှင်နေကြရတယ်တဲ့သူတို့ဘုရား။တဏှာဖြင့်ပြိတ္တာဘုရားရောက်တဲ့ပုဂ္ဂိုလ်တွေဟာဒီဘုရားကကုသိုလ်ကောင်းမှုကြံရစ်တဲ့ဆွေတွေမျိုးတွေကကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတမ်းပေးဝေလိုက်တဲ့အခါမှာဝမ်းမြောက်နှုမောတာဓုခေါ်လိုက်လို့ရလိုက်တဲ့ကုသိုလ်လေးကြောင့်ခံစားမှုလေးတွေရတယ်တဲ့။ သို့မဟုတ်ရင်သူတို့မှာရှိတဲ့ကုသိုလ်လေးနဲ့သူတို့မှာရှိတဲ့ဘဝအကျိုးပေးလေးနဲ့ဆိုရင်အမတန်မှဆင်းရဲကြတယ်လို့ပြောတယ်။အဲ့တော့လုံးဝလုံးထိုက်တာကဘာလဲလို့ဆိုရင်ကုသိုလ်ကောင်မှုလုပ်ပြီးအမြဝေရမယ်လို့ပြောတာ။ဒါတမလွန်ဘဝကဆွေမျိုးများရဲ့အရေး။ဒါနဲ့ပတ်သက်ပြီးတော့မေကွန်တစ်ခုမေးထားဘူးလေ။မြတ်စွာဘုရားသခင်ကိုရောမြတ်ကတာဝတိပြည် စေရွန်ကျောင်းတရင်သုံးနေတဲ့အချိန်မှာသာဝတိပြည်ကဇာနုတောနိဆိုတဲ့ပုံနာကြီးတယောက်ရှိဇာနုတောနိဆိုတာမင်းဆရာပရောဟိတ်ပဲယာဓုရဲ့နာမည်လို့ပြောတယ်ဇာနုတောနိဆိုတဲ့ဘုရင်ဆရာပရောဟိတ်ပုံနာကြီးကမြတ်စွာဘုရားကိုမေးတယ်တဲ့ သူတို့အစဉ်အလာယုံကြည်ချက်အရတမလွန်ဘဝပြောင်းသွားတဲ့ပုံကိုယ်တွေအတွက်ကုသိုလ်ကောင်းမှုတွေဌာနကောင်းမှုတွေပြုပေးကြတယ်။အလှူတန်းလုပ်ပေးတယ်။ဒါကဘသူ့ကိုရည်စူးပြီးတော့လှူပါတယ်ပေါ့။တတ္တလို့ခေါ်တဲ့တမလွန်ဘဝပြောင်းသွားတဲ့ပုံကိုယ်တွေကိုထမင်းနေပါလေ။ထမင်းဟင်းနေတီထားပြီးတော့ ကျွေးမွေးကြတယ်သူတို့အတွက်ထမင်းခဲပွဲတွေကိုပြင်ဆင်ပြီးတော့ကျွေးမွေးကြတယ်ဒါနာကောင်းမှုတွေလုပ်ပေးကြတယ်ထမင်းခဲပွဲပြင်ဆင်ပြီးတော့လုပ်ကြတယ်အဲ့ဒီကုသိုလ်ကောင်းမှုတွေဟာအဲ့ဒီလိုလုပ်တာဟာတမလွန်ဘဝရောက်သွားတဲ့ပုဂ္ဂိုလ်တွေအတွက်တကယ်ပဲသူတို့စီမှာအကျိုးကျေးဇူးတွေရရှိနိုင်သလား ဒီဌာနကောင်းမှုတွေကိုသူတို့တကယ်ပဲခံစားရသလားလို့ဘေးကမေးတာဖိုးကြီးတို့တွေလည်းပဲကြည့်မြန်မာနိုင်ငံမှာဗုဒ္ဓဘာသာအစဉ်အလာရလူတွေဟာကွယ်လွန်နှုတ်ဆက်ရောက်သွားတဲ့ဆွေတွေမျိုးတွေကိုရည်စူးပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ကြတယ်အဲ့ဒီလိုလုပ်တာဟာတမလွန်ဘဝရောက်သွားတဲ့ပုဂ္ဂိုလ်တွေအတွက်အကျိုးရှိသလားလို့ဆိုတာ စဉ်းစားဖို့လိုအပ်တယ်ပေါ့မလိုအပ်ဘူးလားမစဉ်းစားဘဲနဲ့လုပ်လို့ရှိရင်ဆိုပါစို့
တယ်မလို့ဘဝကပုဂ္ဂိုလ်ကဘယ်နေမှလည်းမသိဘူးလိမ့်စာလည်းမရှိဘူးရှိရလားလိမ့်စာမရှိတယ်လို့တယ်လီဖုန်းနံပါတ်လည်းမရှိဘူးတယ်လီဖုန်းနံပါတ်ရှိရင်လည်းလမ်းခေါ်ရသေးတယ်နော်လိမ့်စာရှိရင်လည်းပဲစာထည့်ပြီးတော့ပေးရသေးတယ်ခုတယ်လီဖုန်းနံပါတ်လည်းမရှိဘူးလိမ့်စာလည်းမရှိဘူးဘယ်ပြုတ်ဘယ်ရောမှလည်းမသိဘူးအဲ့လိုမသိဘဲနဲ့မှန်းရမ်းပြီးတော့လုံနေတာဟာသူစီမှာအကျိုးကျေးဇ
ตัวเส้นตาอ่ะมาปัญญาเลยไม่เส้นตาอูเส้นลายะไปลุกถ่าไปคนน่ะญี่ปุ่นพ่อนี่ပြောသလိုပဲထုံးစံရတာလုံးလိုက်တာဝိညာဉ်นี่ဘယ်နှခုလွတ်သွားတယ်ဆိုတာသူတို့မသိဘူးကြွတော့ရော့နာပဲအေးတို့တွေလည်းကုသိုလ်ကောင်းမှုတွေလုပ်ပြီးအမြတ်တန်းတော့ပြီးဝင်နေကြတာပဲ ကိုယ်ပြီးဝေတဲ့ကုသိုလ်ကောင်းမှုတွေအမြတ်တန်းကိုသူတို့တကယ်ရလားမရလားဆိုတာမစဉ်းစားဘူးဆိုလို့ရှိရင်တော်ပါမလားဒါကြောင့်မလို့စဉ်းစားတဲ့လူတယောက်ကမြတ်စွာဘုရားကိုမေးထားတယ်ဒီလိုရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်တဲ့ဌာနရဲ့ဌာနကောင်းမှုရဲ့အကျိုးတရားကိုသူတို့ခံစားရသလားလို့မေးတော့မြတ်စွာဘုရားကဖြေတယ်ဘုရားတို့လိုလေးဖြေလိုက်တာဌာနေကပ္ပတိအဋ္ဌာနေနကပ္ပတိ ရနိုင်တဲ့နေရာဆိုရင်တော့ရတာပေါ်တယ်မရနိုင်တဲ့နေရာဆိုမရဘူးတဲ့ဟောဒါဖျားဖြေတာเนาะရနိုင်တဲ့နေရာဆိုရင်ရမယ်တဲ့မရနိုင်တဲ့နေရာဆိုမရဘူးဆိုတော့အရှင်ဘုရားတဲ့တပည့်တော်နားမလည်ဘူးရနိုင်တဲ့နေရာမရနိုင်တဲ့နေရာကိုခွဲပြောပါအောင်ဆိုတော့မြတ်စွာဘုရားကရှင်းပြတယ်ဘယ်သူဘယ်သူပဲဖြစ်ဖြစ်တတ္တဝါဆိုတာဘယ်သူမပြုတ်မိမိမှုပဲ ညမစကားရှိတယ်မို့လားကိုယ်ဝန်ကိုထန်းကိုလန်းကိုသွားဟုတ်ကဲ့လားဒါကဘာကိုရည်ရွယ်ပြောတာတုံးဆိုလို့ရှိရင်တမလွန်ဘဝခရီးသွားတဲ့အကြောင်းကိုပြောတာကိုယ်ဝန်ကိုထန်းတမလွန်ဘဝမဟုတ်ဘူးခုဘဝမှာခရီးသွားရင်ကတော့ကိုယ်ဝန်ကိုအလုသမားငှားပြီးတော့ထန်းခိုင်းတာရှိတယ်လေဟုတ်ကဲ့လားကိုယ်ဝန်ကိုထန်းမဟုတ်ဘူး ကိုယ်ဝန်ကိုသူ့ထန်းခိုင်းမယ်ကိုလန်းကိုမသွားဘူးကားလန်းကသွားမယ်အော်ကိုယ်ဝန်ကိုထန်းကိုလန်းကိုသွားဆိုတာတမလွန်ဘဝကိုသွားတာကိုပြောတာနော်အဲ့ဒီကြရင်တော့အလုသမားငှားလို့မရဘူးအလုသမားငှားလို့မရသေးတဲ့အတွက်ကြောင့်ကိုယ်ဝန်ကိုထန်းပြီးသွားရမယ်ကိုလုတ်တဲ့ကံအားလျော်စွာတမလွန်ဘဝရောက်ရှိပြီးတော့သွားမယ်ထို့ရောက်တဲ့အခါမှာလည်းပဲ ဝိညာဉ်အနေနဲ့တည်သွားပြီတဲ့နောက်မှာဝိညာဉ်အနေနဲ့ဆောင်းဆိုင်ပြီးတော့နေရတာမျိုးမရှိဘူးအခုတည်အခု အခုစုတိစိတ်ကြားလိုက်တာနဲ့တပြိုင်နက်ပရိသေတွေတောက်ကလာတယ်။သို့တော်လူတွေကယုံကြည်နေကြတယ်။မျက်မှောက်ဘဝနဲ့တမလွန်ဘဝဒီဘဝနှစ်ခုစကြားလေးမှာတဲ့အန္တရာဘဝဆိုတဲ့ဈာကလဘဝကလေးတစ်ခုရှိသေးတယ်လို့ဒီလိုယုံကြည်ကြတယ်။ဒါဗုဒ္ဓဘာသာတမိုင်းမှာကိုပဲအဲ့လိုယုံကြည်တယ်ဆိုတာရှိတယ်။ဒီကနေ့ တိဘက်နိုင်ငံမှာရှိတဲ့တိဘက်ဘုရားဘာသာဝင်တွေကလူတယောက်သေသွားလို့ရှိရင်တဲ့ဈာကလာဘွားလေးမှာ၄၀နဲ့၉ရက်နေတယ်။နော်၄၀၉ရက်ဘုရားမသွားသေးပဲနဲ့ဒီဘွားအဲ၄၀၉ရက်ဈာမှာဆူတောင်းပေးမယ်မေတ္တာပို့ပေးမယ်ကုသိုလ်တွေလုပ်ပေးမယ်ဒီလိုသဘောမျိုး။မြန်မာလူမျိုးတွေလည်းပဲယုံကြည်တဲ့သဘောလေးရှိတာပဲ။ရက်လည်တယ်ဆိုတာဘယ်နေ့မှလည်တာလဲ။ ခொနည်းရမှာလဲတာမြို့ကလူတွေတော့မြန်မြန်လဲပြစ်ကြတယ်ထမ။အေးခொနည်းရရက်လဲတယ်ဆိုတာတချို့လူတွေကထင်တယ်။ခொနည်းမရှိမချင်းတည်သွားတဲ့လူကအိမ်ပေါ်ကမဆင်းဘူးတဲ့။ဒါကြောင့်မို့ထင်တယ်ကြောက်ကြတယ်။တည်တော့ကတော့ဒူဒူနေပြီးတော့ရှင်တော့ကတော့ဒူဒူနေပြီးတည်ကြတော့မှဘယ်လိုကြောင့်ကြောက်တယ်။တည်ကြောက်ဖို့ကောင်းတာမတည်ခင်ကကြောက်ဖို့ကောင်းတာတည်သွားရင်ဘာမှလုပ်လို့ရတာမဟုတ်တော့ဘူးနော်။
တော်တော်လူတော်တော်များများကတေးသွားမှကြောက်တယ်မလှုပ်နိုင်မှဘူးကြောက်တယ်နော်လှုပ်နိုင်တော့ကတော့မကြောက်ဘူးတိတ်ပြီးတော့အေးခொနည်းတိတိအန္တရာဘဝဈာကာလဘဝကြီးတစ်ခုရှိတယ်လို့အန္တရာဘဝဝါဒီဆိုတာရှိတယ်ဒါကြောင့်မို့လို့အပြီးတော့မှဂျန်ထဲမှာဝိသိဘုတ်ပိုင်းလို့လဲခေါ်တယ်ဘုံပိုင်းလို့လဲခေါ်တယ်အဲ့ဒီဘုံပိုင်းထဲမှာ တတဝတရားဟာသုတိပြီးတာနဲ့တပြိုင်နဲ့သေပြီးတာနဲ့တပြိုင်နဲ့သေပြီးတာနဲ့တပြိုင်နဲ့သေပြီးတည်ရဲ့သေပြီးတာနဲ့တပြိုင်နဲ့လုံးဝချားကွယ်မှုမရှိပဲပရိသေရိစိတ်ဆိုတာပေါ်တာပါတဲ့သုတိစိတ်ကြားလိုက်ပြီးတာနဲ့တပြိုင်နဲ့ပရိသေရိစိတ်ဆိုတာပေါ်တာပါဘဝန္တရပဋိတန္တာနဝတိနာပဋိတန္တိသင်္ခါတံမာနတံ ဥပ္ပစ္စမာနမေဝပဋိဋ္ဌာတိဘဝန္တရေတဲ့သရေစိတ်လေးပေါ်လိုက်ကြတဲ့တမလွန်ဘဝရောက်သွားပြီတဲ့ဟောတမလွန်ဘဝရောက်နေပြီဘုန်းကြီးတို့တွေလည်းဟိုဘဝကသေးလာတာဒီဘဝအသက်60ရှိရင်သေးလာတာ20ရှိပြီဒီဘဝအသက်60ရှိတဲ့လူကသေးလာတဲ့ဟာဘယ်လောက်ရှိပြီနော်အနည်း60ရှိလာပြီသေပြီးတာနဲ့တပြိုင်နဲ့ချက်ချင်း ဖြစ်ကြတယ်ကံကြမ္မာအားလျော်စွာအချို့ပုဂ္ဂိုလ်တွေကဒီဘဝကူးတဲ့နေရာမှာအဓိကအဆုံးဖြတ်ပေးနေတာတွေကဘာတူလဲလို့ဆိုရင်ဒုစရိုက်နဲ့ဒုစရိုက်ပဲမြတ်စွာဘုရားရဲ့ဒေသနာတော်တွေကိုလေ့လာပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒုစရိုက်လုတဲ့ပုဂ္ဂိုလ်တွေကငရဲတရိစ္ဆာန်ပြိတ္တာဆိုတဲ့အပေပုံဒီမှာသွားတယ် ဒုစရိုက်တွေကအကျိုးပေးတာလူပုံနတ်ပုံမှာအကျိုးပေးတယ်ဟောဒုစရိုက်ကငရဲတရိစ္ဆာန်ပြိတ္တာမှာအကျိုးပေးတယ်အဲအားလုံးသိတဲ့အတိုင်းပဲဒုစရိုက်70ပါးအဲ့ဒီဒုစရိုက်70ပါးဆိုတဲ့အဲ့ဒီစိတ်ထဲမှာဖြစ်တဲ့ဒုစရိုက်ကိုသိပြီးလူတွေကအတိမတ်မထားကြဘူးနော် ကျန်တာရိတာဒုစရိုက်လို့ထင်တာစိတ်ထဲမှာဖြစ်တဲ့ဒုစရိုက်ကဘာလဲအဘိဇ္ဇာပြပါဒမိစ္ဆာဒိဋ္ဌိအဘိဇ္ဇာဆိုတာသူများပိုင်တဲ့ပစ္စည်းကိုကိုယ်ပိုင်ဖြစ်ချင်တဲ့အတွေးလောဘနဲ့တွေးတဲ့အတွေးသူပစ္စည်းကိုယ်ပစ္စည်းလုံးချင်တဲ့အတွေးအဲ့ဒီတွေးုံနဲ့ပဲဒုစရိုက်ဖြစ်သွားပြီအကုသို့ဖြစ်သွားပြီကာမပဋ္ဌာမြောက်သွားပြီ ဇာကပြောစရာမလိုသေးဘူးခန္ဓာကိုယ်ကလှုပ်ထာမဟုတ်သေးဘူးကိုယ်ဒီလည်းရောက်လှုပ်ထာမဟုတ်ဘူးဒီအတွေးလေးတွေးမိလိုက်တာနဲ့တပြိုင်နက်အဘိဇ္ဇာဆိုတာဖြစ်သွားအဲ့ဒါဒုစရိုက်ဖြစ်သွားဒုစရိုက်ဒီအဲ့ဒီလောဘဒီတဏ္ဍာစေရနာကိုခေါ်ရတဲ့ကံမျိုးမဟုတ်ဘူးဒီလောဘကိုယ်တိုင်းကိုယ်ကအဘိဇ္ဇာဆိုတဲ့လောဘကိုယ်တိုင်းကိုယ်ကကံဖြစ်သွားပြီလို့ပြောတယ်ကံဖြစ်သ
dukkha yauk twa ba si ti twa yin kaung ma bae pyesi twa yin kaung ma bae so de di atwe le twe lai lo shin bya bara phit twa bi ehri bya bara atwe le ha kan a ya myauk twa lo tu ko mano du sara akutala kamma patha lo kho de ho a chu pe twa bi tu a chu pe bu a chei ni phit twa naw de khu ga maysa daiti twe lai de kan kan yi a chu soa ma shi u kan taya de ye a chu ma shi u so de natthi ka daiti ကုသကံအကုသကံတို့ရဲ့အကျိုးကိုညင်းပယ်တယ်ဒီဘဝဟိုဘဝကိုညင်းပယ်တယ်အမေဖေကိုညင်းပယ်တယ်အမေဖေပေါ်မှာပြုလုပ်တဲ့ကုသကောင်းမှုကျေးဇူးပြုမှုစော်ကားမှုတွေကိုညင်းပယ်တယ်တေပြီပြန်ဖြစ်တယ်ဆိုတာကိုညင်းပယ်တယ်လောကကြီးကိုထူးထူးခြားခြားသိမြင်ပြီးတော့အကျင့်မှန်နဲ့လောကကြီးအကြောင်းကိုပြောပြနိုင်တယ်ဖျားရှိတယ်ဆိုတာကိုညင်းပယ်တယ်အဲ့ဒီညင်းပယ်တဲ့အတွေးတွေတွေးမိလိုက်တဲ့ပုဂ္ဂိုလ်ကမိစ္ဆာဒိဋ္ဌိသူ့အတွေးတွေကမိစ္ဆာဒိဋ္ဌိခေါ်တယ်အဲ့ဒါဘုသက်ကာယဒိဋ္ဌိတို့ဘာလို့လဲမဆိုင်ဘူးမနောဓုစရိုက်ထဲမှာပါတဲ့အဲ့ဒီမိစ္ဆာဒိဋ္ဌိဒီညင်းပယ်တဲ့အတွေးတွေးမိလိုက်တာနဲ့တပြိုင်တည်းမိစ္ဆာဒိဋ္ဌိဖြစ်သွားတယ်အဲ့ဒီမိစ္ဆာဒိဋ္ဌိသည်ကံအရာမြောက်သွားပြီလို့ဆိုတာဒါမနောကမနောဓုစရိုက်အပယ်ကိုကျစေနိုင်တယ်ငရဲမှာဖြစ်စေနိုင်တယ်တရိစ္ဆာန်ဘဝရောက်စေနိုင်တယ်ပြိတ္တာဘဝရောက်စေနိုင်တယ်ဒီအကုသိုလ်ကเนาะ
Oh, nampak biore aku duri, durain diri, muda wada, biduna wasa, fruda wasa, tambah pelapa. Era kan, nampak biora, sehingga percaya ni makabu. Depan kuri leau jaro, panadi pada, ada ina dana kami tu mesasara sura dusrai. Apa orang itu dusrai semu? Eri dusrai semu gu pulutare pokuri ha. เตดีฉ่แม่มาเผ่บงตั้วยောက်จ๋าตรงสอเงยบงยောက်ตั้วจ๋าเด้เอริเงยบงยောက်ตั้วลุษิงเงยบงมายาสิทาเดอเนทาไตเมดีบัวมาเสร็จแล้วผิดไปแล้วณีจ๋าเด้เงยยောက်นี่เดปกกว่าเดตุกันเนตุเวเงยมาเสร็จไปแล้วตุชินตันนี่มาเวเงยบงยောက်ตั้วลุษิงตัดโลเลตีรามะหุพูตั้ว กรรมกุมไม่ชินไม่เตยรู้เด้เงยอ่ะเนาะแลเผียฉีเผียบลาวตัดตัดไม่เตยกรรมกุมไม่เตยล่ะตัวเงยเนี่ยตะบาวะกรรมกุมไม่ชินหล่นล้ําไม่ชิวเสียยะดาတော့อล่อนอล่อมั้ยมีดิบลาวลาวๆเงยบ่งยောက်ได้ลูกอ่ะเปียผิดตัวออกไม่ผิดปูดาเว้ยใช่มั้ยตุยเยเยตันเยเยตุยดิบลาวถั่วๆตุยหล่นเนี่ยโยคะเนี่ยเตยได้ไม่ชิวเงยมาเนาะ แล้วดิฉีดิဖြတ်လို့သွေးတွေသွေးလွန်သွားတယ်ဆိုတာမရှိဘူးအတက်ကတော့ရှင်းနေတော့မယ်ကိုယ်တက်ပြင်းလို့မတက်ပြင်းလို့ကငရဲ့ပြေမှာမှာရှိတာဘယ်လိုဒုက္ခရောက်လို့မှမသိဘူးကံကုန်မသိတယ်တန်တို့သိရင်တော့လေငရဲ့ခဏလေးကြွတ်တော့မှာပေါ့အဲ့လိုမသိဘူးတဲ့သူကအေးကောင်းပြီအဲ့ဒီငရဲ့ရောက်သွားတဲ့ပုဂ္ဂိုလ်တယောက်ဟာသူကံနဲ့သူပဲယက်တီနေမှာပဲတဲ့ ဒီကနေပြီးတော့ကုသကံမှုလုတ်ပြီးတော့အမြတ်တမ်းပေးဝေလိုတာတော့သူ့အတွက်ရောက်မှာမဟုတ်ဘူးဒါကအဋ္ဌာနာတစ်ခုပဲဟုတ်ကဲ့လူတယောက်ဟာသေသွားလို့အကုသကံကြောင့်ငရဲပြေရောက်သွားတယ်ငရဲဘဝမှာသူ့ဘာသူသူ့ကံနဲ့သူပဲယက်တီနေလိမ့်မယ်ဒီကနေကုသကံမှုလုတ်ပေးပြီမဲ့လို့ဒီကုသကံမှုရဲ့အကျိုးကိုသူမခံစားရဘူးတဲ့ဘာဖြစ်လို့မခံစားရတာတော့လို့မေးလို့ရှိရင် ตัวเนี่ยอัศัตตัวเป็ดตัวไปเตียกุตุกองมุลุถาโกตูติบ่ล่ะไม่ติดอยู่ไม่ติดโลตารุไม่ขอနိုင်อูกุตุโซราปัตตานุโมทนะอัญญะเวไล่ได้อาคามาปฏิฐานะอเนเนี่ยอัญญะเป้ไว้ไล่ได้อาคาปัตตานุโมทนะโลโซเดตารุตารุโซเดวาเหมี่ยวนุโมตารุขอไปเล็กขันไล่มากุตุโซรายาดาดีไดไม่อยากอู ဒါကြောင့်မလို့အမြအမြဆိုတဲ့ခါသာဓုသာဓုနဲ့ခေါ်ကြတာဒါဓုမခေါ်ပဲပါဇက်ပိတ်နေအမြမရဘူးနော်အေးသာဓုခေါ်တာဟာဘာမှမရဘူးလို့တချို့ကထင်ကောင်းထင်လိုက်တယ်သူများကုသိုလ်ကောင်းမှုလုပ်လို့သာဓုခေါ်တာဟာမရဘူးလို့ထင်ကောင်းထင်လိုက်တယ်သာဓုခေါ်တဲ့အကျိုးလည်းရတယ်နော်ဘာဖြစ်လို့မရဘူးထင်တာတော့ဆိုပတ်စံရှိနေတဲ့ပုဂ္ဂိုလ်တယောက်ကိုမုံမိုးလေးတွေသွားပေးမယ်တရားနေရာမုံမိုးပေးမယ်
ဒီဘဝကောင်းစားရေးနမဝကောင်းစားရေးဆိုတာထဲမှာရှိတယ်เนาะသင်္ခပုံနာဆိုတာဖះလောင်မယ်ပင်လက်ခကြီးကိုဖြတ်တန်းတော့မယ်ဆိုတဲ့အခါမှာလမ်းမှာတွေ့ခဲ့တဲ့အရှင်မြတ်တပါးကိုအရှင်မြတ်တပါးဟာနေဘူးကျဲကျဲကြီးထဲမှာလမ်းပေါ်မှာပူတဲ့နေဘူးပြင်းကြီးမှာခီးသွားတဲ့အခါကျတော့ကွတ်တာကွတ်တာနဲ့ပူနုံးလို့အဲ့ဒီအချိန်မှာ तू सी लारे फना को छुप भी रो तत्त्व ये अपने आऊं तंशिं पद्धा भी रो छोए से म्यां को फना दिया लूलाई दे ना ऐरे फना दिया लू भी रे काम तू आते मोटे ते मो बो याव डो कहीं से डो पिंले रे मा मोनाई ने मी भी रो ते मो भी बाले ओ तू ना का तू ये फो तू ये अलो जुए दे आप เสียรวินเนี่ยเอาเต็มหม้อเป็ดได้ไอ้ขาจ้ะรอเต็มหม้อก็เปลี่ยนจัดตะคู่ยะลูกไอ้เปลี่ยนจัดกูหมี่พี่รอตรุเนี่ยเอาเป็นเลยได้เหมียวนี่คนเนี่ยเราตีๆเหมียวนี่ได้ไอ้ขาจ้ะ
Tu ye kudu kaumu chao. Panna lugere kudu kaumu ga la kera. Tu do salane maro mani mekala nadami la kere lupcho. No? Mani mekala ga kudu chao kelo yara. Kudu chao di bogo doka yao nira miena. No mo su mami mu. Pyo yin kudu wa kera. Eri kudu ka nyao. Mani mekala nadami ya la kere. Temo yi phan zin biro. คุกิตุเปียวเนาะดานักงานญาติเต็มหมดตะซีก็ด้้วยโลแก้ล่ะแก้ได้เลยเว้ยเปียวมาบ่เอริมาตู้โอเคดิแก้ไปแม้โลตู้นอกก็ป้าล่ะได้หลูโหลแห่ดอมไม่ชิมะแก้บ่มะแก้တော့พะย่าลောင်းนี่สรแล้วอมตันซึ้งซ้าญาณชิตู้ก็กุตุกองมุไม่ชิรู้เด้ตู้ก็ไม่แก่หน่ายมุโลสรพะย่าลောင်းอ่ะงาตะเบ้งาเต็มหมดแต่ขันนี้มาพะนัดเตียนหลุแก้ดิ ไอ้กองวยเนี่ยพ่อโหแม่อ่ะอ่ะไม่เวบาเลยสรโหลูก็ตารุตารุไอ้จ่าတော့มาไอ้หลูโอเคเลยเออตารุอโจไปเลยโหลเว้ยหมัดทาเลยเอ้กูเฉยมาแล้วเว้ยตารุขอไปเลยရှင်ตารุอ่ะอโจไปดาเว้ยเนาะก้อมมี่งเยจ่าณีเด้ตัตวะเตี่ยวหาโกสุยမျိုးตาจินဖြစ်တယ် ธรรมลมบัวยောက်ตัวได้สวยမျိုးตาจินเตี่ยวอณีเนี่ยဖြစ်อ๋อไอ้งเยยောက်ตัวได้สวยမျိုးตาจินอั่วกก็ดีบัวก็กุตุกองหมู่ลุบไปอ่ญดันไปเวเลยตูไม่อยากอูเด้ตุกันต่ายแม้ตูตั้วတော့มั้ยเอ้นอกตะอูก็တော့อกุตุฤดิลุบลุตีได้อาคาตริษันตั้วဖြစ်ตริษันဖြစ်ยินเลยเวตริษันบัวมา ตุบะตุตริษันเนี่ยอสาอสาตริษันบัวมาตุอ่ะตุยัดติมั้ยดีบัวก็กุตุกองหมู่ลุบพี่တော့อัญญดันไปเวไล่เลยดีกุตุเนี่ยอโจตุย่ามาหมอบพูเนาะตะคราเนาะเดียวก็တော့กุตุกองหมู่ฤตุลุบเดตุสไรเซบาอัจจันตยาฤโกจัญจันโจโกอาถุเดเตติอิอัจฉะแม่เนี่ยลุผิด ลูกบัวยောက်တဲ့အခါမှာလူစည်းစိမ်ချမ်းသာတွေခံစားပြီးတော့လူဘဝမှာအသက်ရှင်နေတယ်။ကြံရစ်တဲ့ဆွေတွေမျိုးတွေကနေအမြတ်တမ်းပေးဝေလဲလူဘဝရောက်တဲ့ပုဂ္ဂိုလ်ကမရဘူးတဲ့နော်။နောက်တစ်ခါကုသိုလ်ကောင်းမှုတွေလှုပ်လို့တေသီအချမ်းမဲ့နိုင်납ပြေရောက်သွားတယ်။အဲ့ဒီ납ပြေရောက်သွားတဲ့ပုဂ္ဂိုလ်ကလည်းပဲနတ်စည်းစိမ်ချမ်းသာခံစားလို့납ဘုံ납ဘဝမှာပျော်မွေ့နေတယ်။ ဒီဘွားကကြံရစ်တဲ့မိဘဆွေမျိုးတွေကအမြတ်တမ်းပေးဝေလို့သူမရဘူးလို့ဆိုတာ။ကဲ။ပေါင်းကြည့်လိုက်မယ်ဆိုလို့ရှိရင်တမလွန်ဘွားသွားတဲ့ပုဂ္ဂိုလ်ကငရဲကြသွားရင်လည်းအမြတ်ဝေလို့မရဘူး။တရိစ္ဆာန်ဖြစ်နေရင်လည်းအမြတ်ဝေလို့မရဘူး။လူပြေရောက်သွားရင်လည်းအမြတ်ဝေလို့မရဘူး။납ပြေရောက်နေရင်လည်းအမြတ်ဝေလို့မရဘူးတဲ့။ဒီလိုဆိုလို့လေ။ဒါဖြင့် तू က အကုသိုလ်ကံနေလှုပ်တည်အတွက်ကြောင့်သေဒီအချမ်းမဲမှာပြိတ္တာဖြစ်သွားတယ်ပြိတ္တာဆိုတာတဆေတို့တရားတို့ပဲပြောပါစို့နော်အိနာနိချင်းမှာပြိတ္တာဖြစ်ပြီးပစ္စည်းဆွဲလို့ပဲဖြစ်စေမိသားစုပေါ်ဆွဲမဲ့လို့ဖြစ်စေလူတွေကဒါကိုမကြွမလွတ်ဘူးလို့ပြောတယ်ကိုယ်လည်းကြွတလားဆိုဘယ်ကြွမှာလဲနော်တန်တရားဘုရားကမလွတ်သေးတယ်များမကြွသူတွေကြီးပဲအကုန်လုံးသို့တော့တဆေဖြစ်မှာမကြွဘူးလို့ထင်နေကြ အဲ့ဒီလိုပြိတ္တာဘဝရောက်နေတဲ့ပုဂ္ဂိုလ်ကြလို့ရှိရင်တဲ့ပြိတ္တာဘဝမှာသူ့အကျိုးပေးသမျှနဲ့ဘဝယက်တီတာကတခုတဲ့ဒီဘဝကဆွေတွေမျိုးတွေကကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတ်တမ်းပေးဝေလို့ရှိရင်လည်းဒီဘဝကကုသိုလ်ကောင်းမှုကိုအမိပြုပြီးတော့သူဘဝကိုယက်တီနိုင်တယ်တဲ့သူကြတော့ဘဝယက်တီဖို့လမ်းကြောင်းနှစ်ခုရှိတယ်နော်သူကံအကျိုးပေးနဲ့ယက်တီတာကတခု ဒီဘွားကကုသိုလ်ကောင်းမှုကိုဒီဘွားကဆွေတွေမျိုးတွေကအမျှဝေတဲ့အခါမှာတာရုခေါ်လိုက်လို့ရတဲ့အကျိုးတရားကိုလည်းပဲမှီပြီးတော့ယက်တည်နိုင်တယ်လို့ဒီလိုပြောတာအဲ့ဒါကိုပဲဂတိ၅ပါးလို့ခေါ်တယ်အညံဆုံးကြောက်စရာကောင်းဆုံးကနေရယာဂတိပြီးတဲ့အခါတိရိစ္ဆာနာဂတိနောက်ပြီးတော့ပေတဂတိနောက်ပြီးမနုဿဂတိနောက်ဒေဝဂတိလူတွေရဲ့ တမလွန်ဘုရားသွားတဲ့အခါမှာသွားရလမ်းကြောင်းကြီး၅ဆွဲရှိတယ်။အဲ့ဒီလမ်းကြောင်းကြီး၅ဆွဲထဲမှာ၃ဆွဲကတော့ဒုစရိုက်တွေကြောင့်ရောက်သွားတာ။ငရဲတရိစ္ဆာန်ပြိတ္တာဆိုတာဒုစရိုက်ကြောင့်ရောက်သွားတာ။
ลูกบ่าวนับบ่าวสุดเลยดีกันดีนักขู่ก็รอตุสไรจังยาวถ้าลูกที่รู้มาไอ้ลูกยาวตัวเนี่ยเท่าไหร่ปีตากันดียาวเด็กปุ๊กูแต่อู่เรกูได้เลยแต่มันลงบ่าวยาวตัวเนี่ยปุ๊กูแต่อู่เรกูได้เลยที่ว่าก็กูต้องกูลบีมีอาจารย์ไปวิ่งเอจูชินายเนี่ยลูกที่ลูกขอเลยเนาะไอ้ลูกปูนั่งยี่กูไอ้ลูกเชื่อมีรูขอเลยเด็กข้าจารย์ปูนั่งยี่ทำไม่ได้เชื่อมไปอะไร แต่วิโรจน์ยิ่งสูงเลยปกติอ่ะเนี่ยไอ้ที่เจ้าตาบ่งกูไม่ใช่กูเจ้าตาบ่งมาไม่ใช่ผู้สูงลุ่ยแต่วิโรจน์ยิ่งสูงไปเนี่ยมีอาจารย์เป๋วไล่เด็กคู่ตัวสูงยาวตัวโตเนี่ยถ้าเล่นเส้นทางสักคนเก่าเนี่ยไม่กงเลยเด็กคู่ไอ้เราไม่ชอบพี่อาพี่ละก็ไอ้ตัวไม่ยาวผู้สูงลุ่ยกูยืนยันเนี่ยปกติไม่ยาวผู้สูงลุ่ย สวยห้องมีห้องบัวห้องว่าห้องนี้สีดำบ่เลยเอริสวยดีมีดีก็ยาดาเว่กูว่าแต่ไม่จริงไม่เนี่ยมาสวยมีดีสุดาไม่จริงมันไม่ได้เลยเช่นตอนนี้บูดรามที่มีอาจิตออกมาน้องเอริสต้องบัวก็ไม่รู้จีอับใจดามาจีเพี้ยนเลยใจดามาจีเพี้ยนเด้ออากูอยากไล่ชาเลยค่ะเช่นตอนนี้บูดราด้วยเลยโอ้ดังกาตาจีเว่สวยดีกูยืนลาดาวน์ เสด็จริบุตรามาที่นี่ก็ว่าจะเอาเลยสาวลูกส่งเลยขันบีโร่ตั้งเอาไว้ยิ่งสูดูดันบีโร่ไอ้ที่เจ้าดามาจิ๋วมีเอาไว้ไล่เด็กเข้ามาอ๋อนี่เสียบุไม่มันยี่เลยยาตัวเลยสาเสียนน่าอ้อจารีเลยยาตัวไปช่วยสิตัวนะเนาะที่เราบ่งวัตถุดีกูตีเจ้าโน้ชินเนาะเปิดตาวัตถุรู้วิมานาวัตถุรู้พามาส่วนมีอาจิเป็นสาเปจังงานยา ต้องมาหูลูกเชนเลยยามานั่งมาเลยว่าด้วยจงยึดทาร์เรวัตถุมีอยู่เลยสิ่งนั้นทำยาดามไปวิไลลูกเชนยาเร่กูต้องกำมือยาบีโร่ฉันน่ะดูข้ายาตัวจาราดีมียามยาสวาสิบบ่เอริมาปูนาจิกะมีเร่ข้ามยาสวาบีอากะเอโกยิสูเร่สมิโอตาจิงกะ แต่มันลงบวกใจดาบออกมาไม่ใช่ผู้ส่วนใหญ่สี่เดือนสมิโอริยาระบ่อนุสโรปูนาจีอัตถามีเดชเชมพิอาร์เดทวีโรโรยิสูเดปโกเล่ไม่ใช่ผู้จะช้าสมิโอตาเจนเดเล่ไม่ใช่ผู้ส่วนใหญ่ก็เดปตุยามาเล่สโรยะสวาบยากะตั้งแต่ยาจีสุระเดลาวจานะกู้สมิโอริไม่ใช่เดปใจดาบองสระเป็นรามาไม่ใช่นายมูเดท่าเข้ากันละ ไปวิธาระเมื่อนี้ดาวมาเบ้โอ้ก็กูจะนำยาสอบยาเล็ตเถอะวิบัติยาสอบยาเล็ตเถอะก็สวยเรียมยูรีเจ้าจะบอกยาวนาฬิชิระเจ้าบอกสวยมยูรีกบ้าช้าบีร์สวยเรียมยูรีอ่ะเจ้าจะบอกยาวนี่จ้าละสิเอร่าจะมุลุสวยเรียมยูรีก็สวยมยู อันนี้ดันไปวิมาหูสองสามปีแล้วเนี่ยจ้ะอันนี้ดันไปวิไลวันนี้หนูบอกตาลูกขอไล่ท่านเนี่ยเดี๋ยวนี้ตัวเย่เพราะว่าเชนนี่เลยฮะเชนโจเด็บจังเลยตอนไหนเนี่ยเด็บไปดูจังจังเลยล่ะตรงกูดูจังจังเลยล่ะเนาะแต่ช้าจังจังจังน่ะมาบูตัวนั้นน่ะมาเชนเด็กกูดูจังจังเลยล่ะแต่ในประเดี๋ยวที่คือมาเสียลีที่คือเปล่า กูดูหาที่กาจาร์สุดเจ้าเนี่ยประเดี๋ยวพอยี่รู้เดี๋ยวอารมณ์ที่จาร์เลยอารมณ์ที่อันนั้นเป็นได้ดีจ้าวเลยพอวัดดูตาบะเมงลังเรื่องขันดูตาบะเทวดาสุดเลยขาดหายได้ไหมตาบะพุทธานุบาวินะตราดูขีพงดูเดสุดเลยสกายยามะตาบะพุทธานุบาวินะลงส่งต่อพยาเสนอยสวรรค์ตะกูตะกูที่จะอนุบวชเจ้าลุที่รูปภาพจางเลี้ยสิจาร์ พยาเหตุโกจังฉันนาเรลุถือลูกพยาดูดูเรียหาตะโกอาโกจ้ะครับผมส่วนตะโกชีเดปโกสูอาโกเรฉันนาเลยโนแต่แกอะไรพยาตะโกจังฉันนารามหกผู้บาดาพยานเนี่ยข้ามาแต่แกพยานยามากับบาหลงสุดแล้วส่วนตัวพยาตะเข่งกรมยันตุโก สิคูปูโซยะเรกุดูกามุเยสวนตะโกจาวลุติลุปยามพะยาหูสิคูพะยาหูจินยูเรกุดูเสยกุดูเสกะมาตะเกะตะโกเอากะละ
ကိုယ်တဏ္ဍာမှာဖရာကိုအာယုံပြုပြီးတော့ဖြစ်ပေါ်လာတဲ့ကုသိုလ်တရားကမှာတကယ်အစွမ်းတကူထက်တာတဲ့အဲ့ဒီအစွမ်းတကူကြောင့်ချမ်းသာကြပါစေဆိုမှပုံမှန်ကန်တယ်ရသော်ဖရာကမာရမဟုတ်ဘူးကိုလုံးတဲ့ကုသိုလ်ကမာရာအဲ့ဒါကြောင့်မလို့ကိုယ်တဏ္ဍာမှာကုသိုလ်ဖြစ်အောင်ကြိုးစားရမယ်အဲ့ဒီလိုမတိလို့ရှိရင်လူတွေကဘာဖြစ် ဖရာကိုယ်ွယ်တာတောင်မှပဲလက်ကောင်းတဲ့ဖရာမှာကိုယ်ွယ်နော်လက်ကောင်းတဲ့ဖရာကိုယ်ွယ်ဖရာကလက်ကောင်းမှာမဟုတ်ဘူးကိုလုံးတဲ့ကုသိုလ်ကံကမှလက်ကောင်းမှာနော်ကုသိုလ်ကံကိုဥတီကျက်မထားဘဲနဲ့ရုပ်တုတော်သွားပြီးတော့ဥတီကျက်ထားလို့ရှိရင်ဒါမှန်ကန်မှုမရှိဘူးမှန်ကန်မှုမရှိဘူးကုသိုလ်ရဲ့အစွမ်းတကူကဒါလည်းမှန်ကန်တယ်လို့သူတို့ပြောရသော်ဖရာကိုယ်တိုင်ကလည်းပဲ ပုံညာဘိက္ခဝေမာဘာယိဋ္ဌဒုက္ခသေတံဒိဝသနံယတိတံပုံညာနိချမ်းသာခြင်းယင်ကုသိုလ်မကြောက်နဲ့တဲ့ကုသိုလ်များများလို့ကုသိုလ်များမှချမ်းသာမယ်ပြောတယ်နော်ဒီလိုဟောတာလားအေးဒါကြောင့်မို့လို့ခုနကတမနောဘုရားပြောင်းသွားတဲ့ပုဂ္ဂိုလ်လည်းပဲဒီကကုသိုလ်ကောင်းမှုလုပ်ပြီးအမြတ်ဝေတယ်ဆိုတာဒီကကုသိုလ်ကြောင့်သူတို့ချမ်းသာဒုက္ခရသွားတယ်ဆိုတဲ့နေရာမှာဆက်ဆက်မှုရှိတာကိုသာပြောတာ ဒီကအမြဝေရတဲ့သူတို့ကတာရုမခေါ်ဘူးဆိုရင်မရဘူးအဲ့တော့တာရုခေါ်လိုက်တာလည်းပဲပုံညာကရိယာဝတ္ထု10မျိုးထဲမှာတာရုခေါ်တာကုသိုလ်တစ်ခုဟုတ်ကလားပုံညာကရိယာ10ခုပုံညာကရိယာဝတ္ထု10မျိုးရှိတယ်ပြုလုပ်တဲ့ပြုလုပ်ထိုက်တဲ့ကုသိုလ်ချမ်းသာဒုက္ခရဲ့တရားဖြစ်လို့ဝတ္ထုချမ်းသာဒုက္ခရဲ့အကြောင်းတရားဖြစ်လို့ဝတ္ထုဖြစ်ပြီးတော့လုပ်တဲ့လုပ်ထိုက်တဲ့ကုသိုလ်10မျိုးလို့
Eri daru kore kudu chao, jayda bong yao ni de bogo ria. Kudu kamu chure ku kansa ja ra lu ti lu maya, no? Again, daru mu kone musu in duru maya bu. Era jamu lu miya sob ya apsi de. Jayda bong ma, kusu miu da jini ken ne. Ni asura mi shi nai ma bu de, shi ni ma ba de. Tabi melu tekerole ludu korai joche zuri miyai yabare lutelu hora. Pyudu korai nga miyai yare lupyore. Sumyo da jengo yizu biro pyura pshipshi. Kokudu kokorai kudu yabu lota ve pshipshi. Pyulu de boku waro joche zuri yabi dabe. Tachua tene di kaumuga. A made to a loaded, a paid to a loaded, go to a mabau loaded to a ten out handling. Mahabu, Kudu Gamu Lolochin, Padu Drebe, Yizu Yizu, but my yadu a kobe, but my yadu a kobe. Eri Yana re Kudu Guma, the Pedanga, Daru Kona me so Maduro Yare, Daru Kona Musu, Yabu, Lokiloma. It call me, yes of Yaga. Ludu Dandu, Gudu Gangu, Judu, Kodanga, the Gudu Jurigu, Kanzaya, Soro. Ponajiga, Wandara, Shimbia, and Lu Solution. Mapsin Nine Niamaleve, Shimbia, a Jew Kanzaya, the Lu Solura Lazo, Hota board. That's of Ya Shimbiare. So was ordered, Ludiaha. Do say I long and it loaded. Do say I did jump the Dore Kama, send to upset. Todo dua medega nga duze aide lobe melu. Lumu damu wadana par, luri. Tajavo, dua duze aide lolo semchede, teresa moa yao doare, luge di tanga di edwe jao. O, semburo, so viro kanganana me, tu aga ayane, amone, a jui, jui da muira re ne, si chobe melu ne, mishiula. Si de he. Sembe melo amale zaina ne yare singa shi dere, no? Eri daime, kwiri yo, zaina ne yare kwe mishi ula. Shire kuke zo me, kwea moram yene kaji de si ilo huma. Lu eide ne yaji de e ilo. Ame kweza da mwame, spese tolo utare kweza chuya. Tacho mea jewuga bende launu, adaa bende launu, lu re da mwa, turua taane chande. Era dana si kere kwe lu piora. Dana ma si kere kwe jara ho amai bong nan di amai bong nan ne, di lo ne bini cha.
Oh, is some yaw doma, dana kudu ye, a jew, a kanza, de lutinus of ya hora, no? Ludu ha. Magone boa yaw doa o ludebugu ha. There is some she own, conyu chandari yare lupiora, chandare lupiora. Totu e ludebugu ha. Lubi solution. To lure a jew ha, chilia boa ma labido, jew baby. Tana Gamu Lode, Tusra diari genon Saudi, Tusra genon Saudi di Dwejao, Lubi Yao de Tana Gamu de Loki di Dwejao, Lubong Lubuama, Luchana de Opshit Tusra Lodi Dwejao, Lubshit de Soloraga, Di Lajao, Lubshit, no? Di Lajao, Lubua Yao de Tana Jao, Luchana Chete Todue, Tusra diari go genongi di Dwejao. Nabi yau de, dana kamu jau, nasi zai, chana, tu ni ane betul orang chana de, oh dia jodih ya. Tapi jom lu, tu jodih tu be. Dana kamu lu de bego a, dari samsi le, kau jau chana de, kanzaya de, lupi le be, kau jau chana de, kanzaya de, nabi le, kau jau chana de, kanzaya de. Tapi jom lu, dana kamu jau lu de bego a, peroma jomai mesti bulu ni sabja hor. Elu Holai de Kajarama Konaga. Sere Muri, Yizu Miro, Tana Gamu Bura, Semuri, Dreta, Pure Lu, Maya Ulu, Tene, Bonaya. Semia Wanda Ziave, Dilo Soi, Tanari, they loaden Nabo, Lu Dani, loaden Nabo, Luden Danine, Chile Yabuama, Bewa Yau Yau. No, Chanyada than Niare, Soro. Emedama Damushi Bala, Wamya Wanda Pshitwa. Era Sanu Toni Tosura Engodra Nikema Shiva Lee E Yamanangama Buddha Vada Venturose and Baunuha Demelomuaga Swimuri Yego, Dwebido Mangane Nilane Senzabi to Swimuri, Quello Nesa Yoden Nidima Kudu Gamuri Lo Bido, Miadam Bewe Bido Nijara. To Yadam be with it, aloha, Mangane, aloha de Kujede. Maja, Mangan the Lelo solution. Mimi, a Lambi, loyo, Yamaga, Tigudu Gambu, Sweden Muriga, Dishi, Wamio Numo, Taru Kome solution. Turuboa Lidia, Dodebido, Common Doja Machibare. Dibuaga saw Uli, Lobido, Lula, Duroma, Hubema, Pome Mandi Yare. Diwaga Sasa Lubido Mia Wilaloji, Hubuama, Hubema, Damanova, Sumurima, Sasa Riyare, A Wok Lady Ludambido, Mia Wilaloji, Duroma, Nawa Danzari Yare, Diwaga Lulade, Gudu Gamu, Chechen, Durobuama, Jubide, Chechen Lusura, Plauti on Chechen Le Sura, Yasavia, Ubama, Neyane, Sinjatarashi. Own me Udagan, Wotan, Yetanainan, Pawodati. Ewa mewa, Idotainan, Bidana, Ubagabadi. Gomian boy, you are Charlie de Moiriha. Neya, Yago, Delahorsi, and Dora Mola. E. Eranube, Diwaga Nebido. A mialo, Pilaita, Nedevine, Go Gudu, Gomuru, Mialo, Pilaita, Nedevine, Hua Boguma, the car, a few years on the Yadwale, Chechenya, Sizey, I'm low. Okay. Now, Uba Madakua, Yatawari Waha Pura, Pripur Indi Tagra, Ewa Mewa, Idotainam, Bidana Ubagavati. Yachon e Idea, Yiriga, Pego Siwen the Lesson, Pinlereo Siwen. Yiriha, Pinlere Siwen the other Lube, Tiwaga, Lulite, Gudu Kamuriha. Mibido Yinyon de Boguri, Pawareo Siwen the other look to Lupiora, no? E Dajamolo. Damalon Buaga, Swimuri, a Yeo, Sinzame, so ye. Terenza Rema, a Luan Terra, a Leve Coat, Safe Shi, Tayum, Mataba, Duro, De Pama, Jumshibu, no? Tenya in Doabido, Banyang Lady, Chara Leve, Co Safe Shi, Tayum, Mataba, Duro, De Pama, Joyama, Mahobu. Chaita de Sasa Lady, Dwachat Hara, Leve, Duro, De Joyama, Mahobu. Duro, De Kejoya, Daro. Kudu Gamu, Lopi de Kama, Duro, Mia Dan Biwi, Chenga Dan, Duro de Konyo Chana, Yanine, Sure, Manganet, the Diarigo Yabido.
တမလွန်ဘဝရောက်နေတဲ့တမလွန်ဘဝကဆွေမျိုးတွေရဲ့အရေးကိုစဉ်းစားပြီးတော့အကျိုးရှိတဲ့အလုပ်ကိုလုပ်ဖို့အမြတမ်းအရေးကြီးပါတယ်ဆိုတဲ့အကြောင်းကိုတမလွန်ဘဝကဆွေမျိုးများအရေးဆိုတဲ့တရားဒေသနာဖြင့်ရှင်းလင်းဟောကြားခြင်းဖြစ်ပါတယ်ဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿဘောင်းတို့သည်တမလွန်ဘဝကဆွေမျိုးတွေရဲ့အရေးကိုစဉ်းစားမဲ့ဆိုရင်ကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတမ်းပ